Okay, good general upper studio tema general. A good intro tranet wabi, intro field and deep wabi, into guitar legend or deep wabi, into piano legend or deep wabi sura. No, not a good Bartholomew resolution into be string line mashi general to your line. Boundly on general to have your team, into down general sabi your sense and into down general. ပြလိုက်မယ်ဖြတ်ပြီးလို့ရှိရင်ကျွန်တော်ပတ်တန်တစ်ခုခေါက်မယ်ခေါ်ပြီးတော့ intro လိုချင်တဲ့အတွက်ကျွန်တော်က intro string line ကိုယူလိုက်မယ်အဲ့တော့ intro string line ကိုယူပြီးတော့ကျွန်တော်ဘာဆက်လုပ်မလဲဆိုလို့ရှိရင်အဲ့တော့ intro string line ရပါပြီဆိုတော့ကျွန်တော် intro string line ကို၄ပါးစာယူလိုက်မယ်Okay, labor that you are to general not a cool parcel lomless solution at the intro strain line go and general the matter bata ileme. Okay, the bata yawa bit solo. Oh, the Congo, the violin leve set the method general piano road tacolame is to strain yawa. Sheဒီကဲတဲ့ကောင်းနေရောပြီးတော့ကျွန်တော် live ဖတ်တဲ့အတန်စင်ကိုကျွန်တော်ကအခု tutorial လုပ်နေတဲ့အတွက်ကျွန်တော်ကတော့အခုသူနေ live ဖတ်တဲ့ဟာကိုကျွန်တော်ကပဲတီးပြပေးမယ်အဲ့တော့ file မှာကျွန်တော်တီးပြလိုက်မယ် file တို့မဟုတ်ဆက်မှာတီးမယ်ရတယ်Isi line လေးတော့အားမရင်ကျွန်တော်တို့ melody line ကိုပဲတွားချင်တယ်ဆိုလို့ရှိရင် major ကိုကျွန်တော်ထောက်ပြီးတော့ကျွန်တော်တစ်ချက်လောက် C major ဆိုရင် C major လေးကိုထောက်လိုက်မယ်ထောက်ပြီးွားရင်ကျွန်တော်တို့ C major အတိုင်းလေးပဲတွားပြီးတော့sorryအဲ့လိုလေးတော့မယ်နော်ကျွန်တော်ဒီမှာတစ်ချက်မှားပါတယ်ဆိုတော့ကျွန်တော်ဒီမှာဆိုလို့ရှိရင်တစ်ချက်ချရမယ်တစ်ချက်ချမှာကျွန်တော်မှားသွားတဲ့အတွက်အတန်ပြောင်းသွားတယ်ဆိုရင်ကျွန်တော်ဒီမှာတစ်ချက်
对了，ကျွန်တော်မှားတဲ့နေရာကြီးတိတာတယ်ဆန်းဘလို့မနာတော့မင်းဒါဆိုရင်ကျွန်တော်ဒီအောက်မှာရှိတယ်မှားနေတယ်โอเคမှားနေတဲ့ဟာကိုကျွန်တော်ပြန်တင်မယ်ညောစီမှာဆိုရင်ဒီကောင်စီနေရာမှာမှားနေတယ်โอเคမှားတယ်ဒီမှာဆိုရင်ကျွန်တော်မချမယ်စီမီဂျာလိုင်းကိုယူလိုက်မယ်ဒီမှာကျွန်တော်မှားနေတဲ့ကောင်လေးကိုကျွန်တော်တို့ပြန်ပြီးတော့စစ်မယ်โอเคအဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်တပါကြောโอเคမှန်နေဒါဆိုလို့ရှိရင်ကျွန်တော်မှားပါပြီโอเคတော့နှစ်ပါးမြောက်လောက်သွားလိုက်โอเคအဲ့တော့ကျွန်တော်ဒီလောက်လေးပြီးသွားပြီဆိုတော့ကျွန်တော်ဒီဘက်မှာထပ်ပြောင်းမယ်ပြောင်းပြီးတော့အခုကျွန်တော်၄ပါးမြောက်မှာဘယ်လိုတန်ပြင်းထည့်မယ်တော့စဉ်းစားလိုက်မယ်ကျွန်တော်တစ်ချက်တော့โอเคကျွန်တော်တို့အခုဒီမှာဆိုလို့ရှိရင် string line ကိုကျွန်တော်တို့ FS Studio ထဲမှာ into string line ကိုကျွန်တော်အခုအခြေခံပြောပြပြီးသွားပြီဆိုတော့အဆင်ပြေလိမ့်မယ်လို့လည်းမျှော်လင့်ပါတယ်အဲ့တော့ကျွန်တော်တို့အခု beatable စတီးတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့အခုကိုပိုင် dancing လုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုပိုင်ကျွန်တော်တို့ကိုပိုင်အိုးနောင်နဲ့ကျွန်တော်တို့ကိုပိုင်စဉ်းစားပြီးတော့တွေးတော့ရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီဟာကတော့ကျွန်တော်ကတော့အခြေခံကောထောင်နီးတွေနှုတ်ချနီးတွေကိုကျွန်တော်ကပြပြပေးတာဖြစ်ပါတယ်အားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်